ပွဲစည်းပုံအခြေခံဥပဒေ2008ခုနှစ်တောင်းရှိခါတကယ်တမ်းပြောရင်အဲ့ဒီအချိန်တုန်းကအုပ်စိုးသူလူတန်းစားကသူ့လူ့ဘွဲ့စည်းကိုအကာအကွယ်ပြုဖို့အတွက်ရေးဆွဲခဲ့တာအခုပါတီတွေအားလုံးကအဲ့ဒီ2008ခြေခံဥပဒေချန်နှဲမှာပဲဗိုလ်လူဘွဲ့လုပ်နေတာတကယ်ကအနှစ်သာရအပြင်ဒီပွဲစည်းပုံအခြေခံဥပဒေက ဒီမိုကရေစီနဲ့လူ့ကွင်ရေးကိုစံချိန်စံညွှန်းမိအောင်ဖြည့်ဆည်းပေးနိုင်ခြင်းမရှိဘူးကိကာလာတွေလည်းပြောင်းလဲလာပြီဖြစ်တဲ့အတွက်ဒီအခြေခံဥပဒေကိုပြင်နာကကြားတယ်အသက်လောက်တာညံ့တယ်အဲ့ဒီမူဝါဒနဲ့အကောင်းဆုံးကိုအခုပေါ်ပေါက်လာမယ်တွတ်တော်ရကြီးချေဖို့နော်ပြင်အဲ့ဒီ၄သုံးချောက်ကြီးကိုမကျော်နိုင်ကြဘူး လေးသုံးချောက်ကိုကြော်ဖို့ဆိုရင်လေဒီမိုကရေစီနဲ့လူ့အခွင့်အရေးအခမ်းအနားမင်းမိန်သွားမယ်เนาะအဲ့ဒီအကြဲကြဲတွေရှိတဲ့အတွက်မပြင်းမာနဲ့တော့အသိရေးဆွဲရေးကိုလွတ်တော်ကကိုယ်စလဲတော်ကြီးတွေဟာစဉ်းစားတယ်เนาะမဟုတ်လို့2008ဝယ်စည်းပုံအခြေခံဥပဒေအတိုင်းနာ ตัวนี้อ่ะอุ้มเลยส่วนတော့เนาะทุกจีนนี่มาแล้วปฏิญาณแตกไปกระจายနိုင်ငံนี่มาแล้วถูนี้ดูตัวไปปฏิญาณนี่แตกกูเออพลเสียบ่เชิงกันอุริเนี่ยญาติနိုင်ငံเนี่ยแคลนเดอร์ตําแคลนเดอร์อย่างสุสะเลนี่สุเป็ดตาไปอติซวยจ้ะเออ 2008ဘူးပဲလွတ်တော်ကိုယ်စလဲကြီးရွေးပါလို့ပဲပြောခြင်းနေအဟောင်းပြင်တာကဒီနာပြင်လိုက်ကိုနာပြစ်လိုက်နေပြင်မဆုံးဘူးเนาะဘာရတေးကအနန္တနဲ့ဖြစ်လိမ့်မယ်အသက်ဆွဲလိုက်ရင်တန့်ရှင်းနေဖြစ်လာတယ်အဲဆွဲတဲ့ခါကျရင်တော့เนาะအာနာရှင်လက်ပါးစီတွေမပါစီဘူးလို့အရင်အာနာရှင်ဟောင်းနေရဲ့အဆက်အနွယ်တွေ မပါမှာနောက်တစ်ချက်ကဘာလဲလို့ဆိုရင်ရသဒကြီးဥပဒေနဲ့တရားမကျင့်သောဥပဒေလောက်ကနားလေတဲ့လူတွေကိုရေးဆွဲရေးမှာရှေ့တန်းမတင်ပါနဲ့เนาะနိုင်ငံတကာကအခြေခံဥပဒေဆိုင်ရာဥပဒေကျွမ်းကျင်သူပညာရှင်တွေကိုခေါ်ယူပြီးတိုင်ပင်ပြီးတော့စွဲစေခြင်း เนาะนมวยยาสัตตาจีหลอกจ้วงจินหน้าเลยเตียตุจีดิอุริยาจีดิหลอกเนี่ยส่วนเนาะไม่ผิดနိုင်เนาะยาสัตตาจีมาลูกคุณเยอที่ไก่ตาดิอายชีดิอะตรุอะดิลั้นจ้องเนี่ยเปลี่ยนหยอดดิอะรอจอกแท้จ่าอะกูปฏิญาณดิพอดิอะญิ้นบัวหมู่ดิเพียงดิอะล่ะก็บาเลยสรเนงเงินตะกา ပြည်တွင်းမှာတော့အခြေခံဥပဒေဆိုင်ရာကျွမ်းကျင်တဲ့ဥပဒေပညာရှင်တွေကျွန်တော်တို့လက်လမ်းမမီခဲ့ဘူးမသိခဲ့ဘူးရှိရလည်းမရှိဘူးเนาะဒေါက်တာမောင်မောင်ကျော်ကလည်းကွယ်လွန်သွားပြီเนาะအခြေခံဥပဒေဆိုင်ရာကဒီကစီအိုင်ဒီလည်းမရှိတော့ဘူးအဲ့တော့နိုင်ငံခြားကအခြေခံဥပဒေဆိုင်ရာကျွမ်းကျင်တဲ့ ရေးဆွဲကြမယ်ဆိုရင်တော့အတက်ဟာထွန်းတောက်လာမှာပါအခုဒီအားကြီးက2008မှာ46ခုနှစ်ဆက်လေးတုန်းကပုံမှန်71ဟောခြံကတ်တာလားဦးဆောင်တဲ့ပါတီဟာမဆလပါတီတာဖြစ်တယ်အဲ့ဒီခြံထဲမှာပဲကစားခိုင်းနေအခု2008ထဲမှာပဲဒီပါတီတွေချင်းကစားနေရတာเนาะအဲ့ဒါကြောင့်မလို့ အောင်မြင်သင့်သလောက်တိုင်းပြည်တိုးတက်ရေးမှာမအောင်မြင်တာဒီဖွဲ့စည်းပုံအခြေခံဥပဒေပဲငြိမ်းချမ်းရေးကိစ္စဖက်ဒရယ်ကိစ္စတွေဟာဒီဖွဲ့စည်းပုံအခြေခံဥပဒေကအခုအတောက်အကူသိမ့်မပေးဘူးအဲ့ဒါကြောင့်မှာเนาะအသက်ဆွဲဖို့ပဲလှုပ်ကြစီခြင်းနဲ့ကျွန်တော်ဆန္ဒရတော့ဒီမိုကရေစီရဲ့ချေနှစ်တောင်းချေခြေဥ့ချန်ထဲမှာပဲရက်တည်နေရတာเนาะအဲ့တော့အဲ့ဒီချန်လေးကနေလွတ်မြောက်အောင်ကြိုးစားဖ